11 web tv ရဲ့ facebook တိုင်းချက်အစီအစဉ်ကိုတင်ဆက်ပေးတော့မှာပါဒီအစီအစဉ်မှာတော့လူမှုကွန်ရက်စာမျက်နှာတစ်ခုဖြစ်တဲ့ facebook ပေါ်မှာနေ့စဉ်နဲ့အမျှပြန့်နှံ့နေတဲ့အကြောင်းအရာအစုံတွေကမှအများစိတ်ဝင်စားတဲ့အကြောင်းအရာတွေကိုရွေးချယ်ပြီးတော့တပတ်အတွင်းစိတ်ဝင်စားမှုအများဆုံးတွေကိုတင်ဆက်ပေးသွားမှာပါအေရရီတိုင်းဒေသကြီးမြောင်တုံးမြို့နယ်အတွင်းမှာအသက်၄နှစ်အရွယ်ကလေးတဦးကိုတတ်ပြီးတော့ရွှေနှကွင်းကိုလူးခဲ့ရဲဆိုတဲ့အသက်၈နှစ်နဲ့၁၂နှစ်အရွယ်ကလေး၂ယောက်ကိုဖမ်းမိရဲဆိုတဲ့သတင်းကလည်းပေးဆိုအသုံးပြုသူတွေရဲ့ကြားမှာအများအပြားပြန့်နှံ့ခဲ့ပါတယ်ဒါ Mighty နဲ့ Wi-Fi ရိုက်ကူးပေးထားတယ်။ NDT Online ရဲ့အတွက်ပြောင်းလဲချိန်တက်ပြီဆိုတော့ဇလန်းတို့တပုတ်ကလည်း Facebook စာမျက်နှာတွေထက်မှကြည့်ရှုမှုများပြားပြီးတော့ပြန့်နှံ့နေပါတယ်။ဒီမှာညီလေးရောမင်းပြောတယ်ကိုလုံးမကိုစားရမယ်ဆိုတဲ့စကားကိုတော့ငါတိတ်အစာမကြေချင်ဘူးကွာ။လူရဲလို့ဖြစ်လာရင်တော့ကိုစားဝတ်နေရေးအတွက်အလုပ်လုပ်ရမှာပဲ။ဒါပေမဲ့လုံးတလောက်အစဉ်ပြေချောမွေးဖို့ကအရေးကြီးတယ်။ဥပဒေဘောင်တွင်းမှာငြင်းငြင်းချမ်းချမ်းနေထိုင်နေဖို့ကအရေးကြီးတယ်။ဒါမှဒီမင်းညီမအရွယ်လေးကိုကြည့်။ तू လည်းအလုပ်လုပ်တာပဲလေ။အစင်းမမပြေတာ။အဲ့တော့မိန်းကလေးတံမဲ့ဒီအရွယ်လေးနဲ့နိုင်ငံသားသွားပြီးကြွခံရမယ်ဆိုတဲ့ဘဝမျိုးရောက်တာ။အဲ့တော့တို့ပြည်သူတွေအဲ့ဒီလိုမဖြစ်အောင်။ပြည်သူတွေပေါ်တာဝန်ယူမှုတာဝန်ခံမှုအပြည့်ရှိတဲ့အစိုးရခေါင်းတရက်ဒီတိုင်းပြည်မှာလိုတယ်ကွာမှတ်ထား။အဲ့ဒီဇလန်းမှာတော့အမှုပညာရှင်အများအပြားပါဝင်ပြီးတော့တရုတ်ဆောင်ပေးထားပါဗါ။အဲ့ဒီဇလန်းတို့မှာလက်ရှိနိုင်ငံအတွင်းဖြစ်ပေါ်နေတဲ့ရင်ကျောပိတ်ဆို့မှုအခြေအနေတွေကိုအစပြုပြီးတော့နိုင်ငံအတွင်းမှာဖြစ်ပျက်နေတဲ့အကြောင်းအရာအစုံကိုထောက်ပြပြီးဇလန်းရေးဖွဲ့ရိုက်ကူးထားတာပါ။ဒါကြောင့်လဲစိတ်ဝင်စားနဲ့ကြည့်ရှုသူတွေကများပြားနေတာဖြစ်ပါတယ်။ဒါပေမဲ့ကျွန်မတခုစိုးရိမ်လာတော့ရှိတယ်။အမီဒေါ်အောင်ဆန်းစုကြည်တို့ရဲ့ပါတီကအနိုင်ရသွားလို့မတော်စပြီး NLD ကများအစိုးရဖွဲ့ဖွဲ့နိုင်မယ်ဆိုရင်ကျွန်မတို့နိုင်ငံမှာဘာသာကြားရေးလူမျိုးကြားရေးလွှမ်းမိုးလာမယ်လို့တော်တော်ပြောကြတယ်နော်။အဲ့ဒါဟုတ်လားကျမတော့ဗုဒ္ဓဘာသာပြောင်းနေအဲ့ဒါမျိုးတော့ကျမမကြိုက်ဘူးရှင်မဖြစ်ချင်ဘူးကဲအဲ့ဒါဆိုအမာကြီးကိုကျွန်တော်ဒဲ့ပဲမိမယ်ဗျာမိပါရှင်ဒေါ်သန်းစုကြည်ဦးဆောင်တဲ့ပါတီကအာဏာရအစိုးရဖြစ်ခဲ့ဘူးလားဟွန်းအဲ့ဒါဆိုရင်ကျွန်တော်ထပ်မေးအောင်မယ်ရခိုင်ပြည်နယ်ဘက်မှာဘင်္ဂါလီလူမျိုးတသန်းကျော်ရောက်လာတာဒေါ်အောင်သန်းစုကြည်ကလက်ခံလိုက်လို့ပါမဟုတ်ပါဘူးအဲ့ဒါဆိုရင်အမာကြီးကိုကျွန်တော်ဆက်မေးအောင်ဒီကနေ့ကျွန်တော်တို့တိုင်းပြည်မှာရန်ကုန်မန္တလေးတခြားမြို့ကြီးပြကြီးတွေမှာမြန်မာစကားလောင်တလုံးတစ်ပါးသာမှမတက်ဖဲနဲ့လူမျိုးကြားလုပ်ငန်းရှင်တွေကြီးကြီးတက်ကြီးပွားချမ်းသာနေတာကောအဲ့ဒီလူတွေကိုဒေါ်အောင်ဆန်းစုကြည်ကခွင့်ပြုခဲ့တာလားဒေါ်အောင်ဆန်းစုကြည်ကအခွင့်အရေးတွေပေးခဲ့တာလားအဲ့ဒါမျိုးလဲမဟုတ်ပါဘူးအဖေရရှင်းရှင်းလေးပါပဲခုနအမကြီးပြောသလိုဒေါ်အောင်ဆန်းစုကြည်ပါတီသာအာဏာရလာမယ်ဆိုအဲ့လိုလူမျိုးကြားတွေလွှမ်းမိုးသွားမှာစိုးရိမ်တယ်ဆိုရင်အဲ့ဒီလူတွေကိုခွင့်ပြုခဲ့တဲ့လူတွေမှာပဲတာဝန်ရှိတယ်ရှင်းပြီနော် Facebook ပေါ်မှာပြန့်နှံ့နေတဲ့အထက်မှာလာမယ့်ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့မဲပေးပုံအစင်းစင်ကိုလည်းပြညာပေးအနေနဲ့ပြန့်နှံ့မှုရှိနေပါသေးတယ်ရှိရနဲ့ပတ်သက်ပြီးရောစာရေးဆရာဥဖုံးဓာတုပြောကြားသွားတယ်ဗီဒီယိုဖိုင်အပိုင်းလေးကလည်း Facebook စာမျက်နှာတွေထက်မှာအခုလိုပဲပြန့်နှံ့နေပါသေးတယ်ခုနတော့ကိုနေဖုံးလက်ကပြောသွားသေးတယ်မိပွိုင်မှာမော်တော်ကားတကားဖွင့်လိုက်ရင်ကိုနေပြစ်ခနဲ့ထွေးတယ်ကိုနေဖုံးလက်ရဲ့ကျွန်တော်ပွန့်ပွန့်လင်းလင်းပြောမယ်ကျွန်တော်တို့လူတို့စီကံမရှိတာမဟုတ်ဘူးဗျစီကံကောင်းတဲ့ခေါင်းဆောင်ကျွန်တော်တိုင်းပြည်မအုပ်ချုပ်သေးလို့ဖြစ်နေတာကျွန်တော်တို့မယုံရင်ကိုနေဖုံးလိုက်ရင်ကျွန်တော်တို့ဟောဒီပရိသတ်ကြီးအားလုံးကိုစင်ကာပူနိုင်ငံမှာသွားထားလိုက်ပါစီကံဖောင်းမတယ်လားတရားဥပဒေမစိုးမိုးလို့ဖြစ်နေတဲ့ပြဿနာစက်တင်ဘာလ17ရက်နေ့ကတောင်အောက်ကလာပမြို့နယ်တရားရုံးကနေ
ထောင်ဒဏ်2နှစ်ကျော်ချမှတ်ခံလိုက်ရတယ်။ရွှေပြည်သားစက်မှုဆောင်ကဆန္ဒပြအလုသမားခေါင်းဆောင်တဦးဖြစ်တဲ့ကိုမျိုးမင်းမင်းကိုအမိန့်ချအပြီးတရားရုံးကထွက်လာမှာဂိုနေတဲ့သမီးဖြစ်သူကဖတ်ထားတဲ့ဓာတ်ပုံတွေကလည်းတင်းစော့စာမျက်နှာတွေထက်မှာအခုလိုမျိုးပြန့်နှံ့နေတာပါ။တပ်ဝင်တဦးရဲ့ဆိုင်ကယ်ကိုကားတစီးကနောက်ကနေဝင်တိုက်မိတဲ့တပ်ပုံကလည်းလူမှုကွန်ရက်စာမျက်နှာတစ်ခုဖြစ်တဲ့ Facebook ပေါ်မှာပြန့်နှံ့လာပြီးတော့စိတ်ဝင်စားမှုအများကြီးရှိနေပါတယ်တူးချင်းစီနဲ့နိုင်ငံတိုးတက်မှုတွေအတွက်အစိုးရကအရေးကြီးရယ်ဆိုတာကိုဖော်ပြထားတဲ့အကြောင်းအရာစာပိုက်တွေက Facebook စာမျက်နှာတွေထပ်မပြန့်နှံ့နေတာပါ။အဲ့ဒီပြန့်နှံ့မှုမှာတော့နိုင်ငံတချို့ရဲ့အစိုးရကသူတို့ရဲ့ပြည်သူတွေအပေါ်မှာပြန်လည်ပြီးတော့ထောက်ပံ့ပေးနိုင်မှုတွေကိုဖော်ပြထားပါတယ်။ပြန့်နှံ့နေတဲ့အထက်မှာတော့ကနေဒါနိုင်ငံ၊ထိုင်းနိုင်ငံအင်ဒိုနီးရှားနိုင်ငံကမ္ဘောဒီးယားနိုင်ငံတောင်ကိုရီးယားနိုင်ငံဖိလစ်ပိုင်နိုင်ငံအစရှိတဲ့နိုင်ငံအသီးသီးကအကြောင်းအရာတွေနဲ့မြန်မာနိုင်ငံသားတွေလက်ရှိဖြစ်ပေါ်ခံစားနေကြရတဲ့အခြေအနေတွေကိုဖော်ပြထားမှုကအခုလိုမျိုးပြန့်နှံ့နေတာပါအခုတစ်ပတ်အတွက်ရွေးချယ်တင်ဆက်ပေးခဲ့တဲ့ Facebook ပေါ်ကအကြောင်းအရာဆုံးနဲ့ပတ်သက်လို့ကျင်းနဲ့နှစ်သက်နိုင်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်နောက်တစ်ပတ်တွေမှာလည်းတစ်ပတ်အတွင်း Facebook စာမျက်နှာတွေထပ်မစိတ်ဝင်စားမှုများပြားနေတဲ့အကြောင်းအရာတွေကိုတင်ဆက်ပေးဦးမှာဖြစ်လို့အခုတစ်ပတ်ရဲ့အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်